QF fan ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒုဒဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း98တရားတော်ကိုနာကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ဆိုပြီးဘုန်းတော်တို့ဘဝမှာကြုံရတွေ့ကြတာတွေကိုအသိဉာဏ်လေးတိုးပြီးဖြောင့်ဘဝကို80တိုးလာတာဒီကြောင်းလေးတွေပြုတ်ပြောခဲ့တာအပိုင်းတွေများလာပါတယ်လူတိုင်းမှာဘဝတစ်ခုကိုဖြတ်ခဲ့ကြရတာဒီပဲအဲ့လိုဘဝတစ်ခုကိုဖြတ်ခဲ့တဲ့နေရာမှာကိုယ်အတွေ့အကြုံကိုယ်အလုပ်အကိုင်းကိုယ်ပတ်ဝန်းကျင်အဲဒါတွေမောဘောမူတည်ပြီးတော့ဖုံးဖုံးတို့တော့အသိဉာဏ်လေးတွေနည်းပေါ်လာခဲ့ကောင်းတဲ့စိတ်ဓာတ်ကလေးတွေပေါ်လာနေတယ်။ဒီအသိဉာဏ်လေးတွေဒီကောင်းတဲ့စိတ်ဓာတ်ကလေးတွေနဲ့ပဲဘုံဘုံတို့ဘဝကိုတဖြည်းဖြည်းချင်းလို့ပြောရမှာပေါ့လေ။ဖြောင်းဖြောင်းတည်းလျှောက်လန်းလာတယ်။ဘဝကမွေးဥနာတည်းဆိုပြီးတော့အရွယ်ကြီးရင်လာတာကတော့လူတိုင်းဖြတ်သန်းလာတဲ့ဘဝပဲ။ဒါကိုဖြောင်းနေမဖြောင်းဘူးလို့မွေးဥနာတည်းပေါ်မူတည်ပြီးပြောစီရမလို့ပြောလို့မရ။အသိဉာဏ်လေးနဲ့စိတ်ဓာတ်ကောင်းလေးတွေပေါ်မူတည်ပြီးတော့မှလာလမ်းမကိုမလိုက်ဖ ೇನೆ လမ်းမှန်ပဲရောက်လာတာမျိုးဟာဒါဘဝဖြောင်းတယ်လို့ခေါ်တာပေါ့ဘုံဘုံငယ်တုန်းကအခုလိုຫນွေကာလကြာရင်တွေ့ရကြုံရတာလေးတွေကအများကြီးရှိဘဝမှာလည်းပဲဘုံဘုံတို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတမအာဇီဝပဲခေါ်မလားဒါမှမဟုတ်ကိုရကိုရွာကိုတော်ကိုဒလေးနဲ့ကိုပဲခေါ်မလားအယောင်းအဝယ်လုပ်ငန်းလေးတွေကလုတ်တက်တယ်လုတ်လေရှိအခုလိုຫນွေကံအကြောင်းပြရဲ့ဆိုရင်ဖမုန်းတို့အေယဝရီမြေကမ်းပြီးမှနေတော့ဖမုန်းတို့အိမ်နဲ့မြင့်နဲ့ကြားထဲမှာမြေကြီးတွေကကြားတော့ဂိုင်းနေပေါ့အဲ့ဒီဂိုင်းမြေတွေအဖိုးအဖွားတွေရဲ့ဂိုင်းမြေတွေပါဖမုန်းတို့ရက်ွက်ရဲ့ရှေ့မှာတောက်လျှောက်ကြည့်အဖိုးအဖွားတွေအမေကြီးပေါ့လေသူတို့ဂိုင်းနေရတယ်လို့ခုလိုချိန်ကြတော့ပြောင်းမှုတွေလည်းရိပ်ပြီးခုမီးပဲတွေလည်းနှုတ်ပြီးခုံပဲတွေလည်းတိမ့်ပြီးခုံကိုင်းနေပြောင်းနေပြောင်းနေဖြစ်နေကြအဲ့ဒီမှာဘာတော့အမတ်ရမိလဲဆိုတော့ဒီຫນွေຈောင်းပိတ်ရဲ့ကြိုင်အဲ့ဒီကိုင်းမြေမှာဘလုံးကန်နေလူကကန်လို့စွန်လွတ်တဲ့သူကလွတ်တယ်လေတကွန်လွတ်တဲ့လူကလွတ်တယ်ဒီမှာကြည့်လိုက်တော့ဟိုတနေ့ကပဲစကိုင်းရောက်တဲ့အချိန်မန်းလေးတရားပွဲမတော်ခင်အခန်းကနေအပြင်ထွက်လိုက်တော့အော်မြေပေးမှာဘလုံးကန်နေကြတာတွေ့အဲ့ဒီကိုင်းမြေမှာဘလုံးကန်နေကြတာတွေ့တော့ငယ်တုန်းကကိုဘလုံးကန်နေတာတွေပြန်ပေါ်လာကိုလေတကွန်လွတ်ခဲ့တာတွေပြန်ပေါ်လာဒါပေမဲ့အဲ့ဒီညနေကစွန်လို့လေတကွန်တို့လွတ်တဲ့လူလည်းမတွေ့ရောင်းတဲ့လူလည်းမရှိတာဘူးလည်းမသိဘူးဖုံဖုံတို့ကကိုတိုင်းလည်းလေတကွန်တွေစွန်တွေလွတ်ခဲ့တယ်ဟိုကိုတိုင်းလည်းလေတကွန်တွေစွန်တွေလောက်ရောင်းလေတကွန်နဲ့စွန်တွေကတချို့ကတိတ်မကွဲကြစွန်ဆိုတာကနားလေလွယ်အောင်ပြောရင်လေးတောင်ပဲစနုမကင်းပုံပေါ့လေသူအချို့ကတသက်ရှိတယ်ဖုံမုန်တို့စီစဉ်ဆက်ကူဟိုမှန်ယောင်ဆက်ကူမဟုတ်ဘူးမှန်ယောင်ဆက်ကူကမီးတွေပါတွေထုံလို့သုံးတယ်စီစဉ်ဆက်ကူဆိုတာလီတကွန်လောက်တယ်အပြူအောင်အနီအောင်ရောင်စုံရှိတာပေါ့လေအဲစွန်ကြတော့လေးထောင်တသက်ပဲအလွန်ဆုံးထဲမှာအမိတ်ကလေးတွေနည်းနည်းလောက်ပဲထဲတာဒါတော့လီတကွန်မရလို့စွန်ကိုအေးအေးဆေးဆေးလွှတ်ချင်တဲ့အတွက်အမိတ်ကလေးတွေအမီးလေးတွေအဲ့လိုလေးတွေထဲတာဟိုလီတကွန်ကြတော့အဲ့လိုမဟုတ်ငယ်ရုပ်တို့လက်ရုပ်ဘာရုပ်ညာရုပ်ပေါ့လေအရုပ်တွေအမီးတွေနဲ့အတောင်ပံတွေနဲ့အဲ့လိုလောက်ကြတာနှုတ်သီးတွေနဲ့အဲ့လိုလောက်ပေးတာကိုဒါလေးတကွန်လို့ခေါ်တယ်။မြကန်းလည်းဒီလိုညနေဆောင်ချိန်ဆိုရင်နေရစကိုင်းတောင်ရိုးဘက်အနောက်ဖက်လည်းရောက်သွားနည်းနည်းလေးအရေးရတာနဲ့အိုးလူငယ်လေးဆင်းကြပြီပေါ့ဘလုံးကန်တဲ့သူကလည်းကန်ဆုံလွတ်တဲ့သူကလည်းလွတ်ပေါ့လေလေးတကွန်လွတ်တဲ့သူကလည်းလွတ်ဆုံလွတ်တယ်ဆိုတာကတယောက်နဲ့တယောက်ပြိုင်ညလာဘလို့ခေါ်မလဲခုခေတ်လို့ဆိုဖိုက်ကြတာခေါ်တာစုံမဲလွတ်လွတ်လေတကုံမဲလွတ်လွတ်ပါဖုံမုန်းတို့ကဘိန်းလုံးရစ်လုံးခေါ်တာပေါ့ရစ်လုံးအသေးရစ်လုံးအကြီးအဲ့ဒီစုံတွေတိုက်ကြတဲ့ခိုက်ကြတဲ့အခါကျရင်တို့ရစ်လုံးအကြီးတွေနဲ့လုံးကြတာအခုလိုပြောရင်တော့မှဘသူတွေကကျွမ်းကျင်တယ်လဲဆိုတာဟိုမြင်းနေရတာပေါ့လူကြီးတွေကပဲလွတ်ကြတာကလေးတွေတည်းမဟုတ်ဘူးညသောအဖြစ်လူကြီးတွေကအဲ့ဒီစုံတွေလွတ်ပြီးတကောင်နဲ့တကောင်တိုက်ကြတာပေါ့အဖမုန်းတို့လည်းဒီ
ရစ်လုံးပေါ့ရစ်ဘိန်းပေါ့ရစ်ဘိန်းရဖို့ရအတွက်ဒီသုံးတက်ပြားကိုဟိုဖောက်ကြတော့အဝိုင်းကြီးတွေဖောက်ကြဖုံမမတ်မိသေးတယ်ဟိုလူမျိုးကြီးတော့လွှမ်းနဲ့မလုပ်ဝိုင်းရင်တော့မှကျိုးလေးဆွဲပြီးတော့အချီကျိုးလေးနဲ့အဲအချီကျိုးဟိုမှာနိုင်လူကျိုးတစ်ခုနဲ့ထိတ်မှတန်ထည့်ပြီးတော့လဲ့โอ้ยมันมีดิดิอวัยยะพอดิดิเป็ดถั่วตองโหลจาจาอีเล่ย่าดาอฉุนนี่แหละอบัวสู้โหโหแว่อุเล่โหลหาမျိုးนี้เนี่ยท้าไปแล้วนี่จีๆๆๆๆๆเนี่ยเล็กไก่นี้เนี่ยเล่นเองเล่นเองเล่นเองเนี่ยต้งดัดตาป้าบีปอกถั่วตัวอวัยยะอ๋อตะคันตะลีจ้ะรออภิยะโหเล็ดตะม้าเสียอูเล็ดตะม้าเล่หลบเลยดิตะคันจ้ะรอตุสีอ่ะหลั่วอีอยู่พี่รออวัยแค้ซ้วยพี่รอหลั่วเนี่ยဖြတ်ตาดิရှိจ้อกเล่โหลตันจองนี้เนี่ยไก่พี่รอหลบตามาบาအဲ့ဒီမှာမှအပေါက်ကလေးတွေဖောက်အပေါက်ကလေးတွေဖောက်ပြီးတော့မှဝါးလေးတွေတက်အတွင်းကလက်ကင်ကြီးတက်အဖုံဖုံတို့အိမ်ကဝကတ်လုပ်ငန်းလေးလုပ်တော့ဟိုဒီဘိန်းတွေကအကွက်ကိုလှုပ်ရောင်ဖြစ်နေတာလှုပ်နေကြတာနောက်မန်စာစုံလွတ်တဲ့ဂျိုးနဲ့လေတခွန်လွတ်တဲ့ဂျိုးနဲ့မတူလေတခွန်လွတ်တဲ့ဂျိုးကြတော့အချီယိုးယိုးပဲဟိုစုံလွတ်တဲ့ဂျိုးကြတော့ဒီချိုးကမန်စာဂျိုးပါဝင်ကြမှတ်မိသေးတယ်နိုးစီဘူးနဲ့အချီဂျိုးတွေဖြီထက်ဟိုဘက်ဒီဘက်โอ้งุบไสပြီးတော့လေဒီလိုကောက်တော့ကောက်ပြန်ကောက်တော့ကောက်ပြန်အချီကျိုးတွေလုတ်မန်ခွဲတွေထောင်းကော်တွေနဲ့လူးအိုးအဝတ်နဲ့အဲ့ဒီဟွာတွေကိုလိုက်ပို့ရတာမင်းတို့အချီတို့အချီလုံးရောင်းတာတဲ့ဒီမန်စာကျိုးရောင်းတာကပိုပဆန်ရတယ်ဖုံးတို့စွန်တစ်ခုမှ10ပြ10ပြနဲ့15ပြ15ပြနဲ့တမတ်ပါတမတ်တာငါမှုတံဆိုရှိတယ်အဲ့လိုလေးတွေရောင်းတာလေတခုကျတော့အဲ့လိုမဟုတ်စွန်တမတ်တံကိုလေတခုကတစ်ချက်လောက်ရတယ်လေတခုကတော့မြင်ဘူးမှာပါမြင်တော့မြင်ဘူးတယ်စုံတဲ့လေတခုမကွဲကြတာများလေတခုကတော့အယုတ်ကလေးတွေနဲ့လတ်တာပတ်တာလေးတွေသူလွတ်တဲ့စတိုင်ကိုပါသူကသူအေးအေးဆေးဆေးလှုပ်ပြီးလေဟုတ်လေးစီးပြီးတဖြည်းဖြည်းတက်သွားတာမျိုးအဲအဲ့ဒါကိုလေတခုလို့ခေါ်ဟိုအဲ့လေတခုနေစုံနေလဲလှုပ်ရောင်းခဲ့သေးတာပဲလွတ်တဲ့အခါမှာကြည့်တော့စုံစုံတာကတယောက်နဲ့တယောက်တိုက်ကြတာခိုက်ကြတာโอชอไลท์ตีนไลท์ดิตรุกะซ้าเดขอดาบ่นี่ดิซ้นโซดะดิโลซ้วยตีนไลท์เดซ้วยตีนตัวบี้บี้เนี่ยดิดิเล็ดตะฝักก็ยิดลงไก่พี่รอดิดิจูตะฝักก็นี่พี่รอตรุมันโลเล็ดดิอะชะขันพี่รอดิมั่นซาดิไต่ทาเลจูบี้บี้เนี่ยตรุซ้วยตีนน่ะตะคุเนี่ยตะคุผ่ายเนี่ยไอ้หลุลงจ๋าฮู้แตดตัวพี่รอตูอ่ะตรุลุบ่เปลี่ยนช่อฉะไลท์เปลี่ยนช่อฉะไลท์เนี่ยก็จ่าได้อาคาจ่าตูอ่ะเบยยิ้งหญ่ายิ้งยิ้งဘဲဘဲရင်းတဲ့အချိန်မှာဘဲဘဲသွားချင်းဆောင်းဆွဲလိုက်တာအဲ့ဒီဥတ္တရာဘက်ကိုသူကတက်တော့ရှော့ချလိုက်လို့ညာဘက်ရင်းတဲ့အချိန်ညာဘက်ဆောင်းဆွဲလိုက်တဲ့အခါညာဘက်ဥတ္တရာတက်တော့အဲ့လိုမျိုးတကောင်နဲ့တကောင်နဲ့တိုက်ကြတာလေမင်းတို့ရှင်မောရှင်ဘက်တွေရှိတယ်ပြိုင်ဘက်တွေရှိတယ်ဒီစွန်တကောင်ပြုတ်သွားရင်လိုက်လူကြတာလေအဲ့လိုတွေလည်းရှိရည်ရဲကြတာများပါလေမြစ်ဖက်ဆိုတော့လေမြစ်ကမ်းဘေးဆိုတော့ပထမတော့စွန်ဆိုရင်ပြတ်သွားရင်နှမျောတာဒါပေမဲ့ကိုကส่งลงยาวเนี่ยลูกสรเอาเป็ดเลยกูรองยาวอ่ะดีเลยลูกผิดอ่ะเอลีตะกุนจ่าတော့ตัวไอ้หล่มกั่วกูเอซีดีลีลีเง็งๆๆๆเนี่ยโจส่องซ้วยเสียมะรู้ผีๆๆแม้แต่ๆไม่เอามั้ยตัวอ่ะหลุดตานี่ตะคู่တော့ရှိတယ်ตะชู่อ่ะส่งแม้ใจตาตะชู่อ่ะลีตะกุนแม้ใจตาส่งใจได้ตัวเนี่ยเมียอ่ะเผื่อเป็ดให้นี่จ่าตะคู่เนี่ยตะคู่ญีหาป้อโจดิเป็ดมาเป็ดเลยลงอ่าตะคราวนี้นักกองลงยิ่งปัดยิ่งลงยิ่งปัดยิ่งเนี่ยยีเร่จ่าตัวจ่าအဲ့ဒါကိုအတင်းရအောင်ဆွဲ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 ပြီးတော့ရေးတဲ့ဆေးရေးဆိုးသွားပဲရတော့မှလားရေးဆိုးသွားရင်မကောင်းတော့ဟိုပြောတော့ပြောစရာကြီးပေါ့လေသူတို့လွတ်နေကြတာဘေးကကြည့်တခါတလေကြတော့လူကြီးတွေနာမည်တော့မပြောတော့ပါမဲသူတို့တွေဆိုပြိုင်ရင်ဘေးကလူတွေပဲဝိုင်းကြည့်တာအားပေးကြတာဟိုလူအားပေးဒီလူအားပေးနေအဲ့ဒီအဲ့စွန်းနှကောင်တိုက်တာကိုစွန်းနှကောင်ဖိုက်တာကိုပဲအဲ့ဒါဘေးကဝိုင်းကြည့်နေကြတာအများကြီးညံ့နေဆုံးဆိုရင်ဒီဘက်ကလေတခုကြတော့သူ့တို့အေးအေးဆေးဆေးပဲဖုံမုံတို့တော့လေတခုလွတ်တာများတယ်လေတခုမဲသဘောကြတယ်ပြောရမှာပေါ့လေအေးအေးဆေးဆေးကိုဟကိုပဲအမြင့်တက်အောင်ကြိုးလေးနဲ့လေလေးနဲ့လေအရှိန်နဲ့ကြိုးဆွဲပြီးတက်တက်သွားတာမျိုးပါစွန်လွတ်တာနဲ့လေတခုလွတ်တာနဲ့မတူသလိုကစားပုံကြီးမတူဘူးပေါ့လေလောက်ရတာကြတော့လည်းမတူပြန်စောစောပြောသူစုံကြတိုက်မဲ့ခိုင်မဲ့စုံကြတော့လာခဲ့စနေမကင်းပုံဆန်ဆန်လေးပေါ့သူအချိုးရှိပါတယ်အဲ့ဒီစီသိန်းဆက်ကူကို၄000ချိုးဒီလိုလိုချိုးပြီးတော့မှကြိုက်လိုက်ပေါ့လေကြိုက်လိုက်လို့ရှိရင်
ဖြစ်လာတယ်အဲ့ဒီမှာဥတိုင်းမှန်နိုင်ထားတယ်သူကြတော့မှန်နိုင်ထားတဲ့အထိတ်မှာနှုတ်သီးကိုစက္ကူနဲ့မထားတော့ဘူးဒီဟောကိုပဲခြုံပေးထားတာတခုနဲ့တူတူပဲဖောက်ကြတာလည်းရှိတယ်လှမ်းပြီးတိုက်တဲ့အခါကြတော့အမှန်တော့သူကတော့လွယ်တယ်လေမှန်နိုင်ဥတောင်းလေးထဲလိုက်ဘုံမလို့အိမ်အောင်ဝက်ကလောက်တာဘုံမအတားလေးလဲကျွမ်းကျင်တော့ဥတိုင်းလေးထဲလိုက်တယ်အဲနောက်ပြီးတော့ဥတိုင်းတော့အကျောပါတဲ့ဟာလေးမှသူတို့ကကြိုက်တာဥသားဆိုမကြိုက်ဘူးဝါနော်ဒီလှုပ်ထားတဲ့ဂိုင်းလေးရှိတယ်ဂိုင်းလေးဒီလိုလေးမျက်ခုံးလေးကိုွေးလိုက်ရင်ပြီးတာအဖျားလေးမှာကော်လေးတုပ်ပြီးတော့ကတ်လိုက်တယ်ဒီဘက်ကလည်းကတ်လိုက်တယ်ခလဲမှာယင်းနေရာမှာနှစ်ချက်ဖိလိုက်တယ်ပြီးတော့ဒါပြီးသွားပြီးရောင်းလိုက်ရောအစွန်လှုပ်တာကြတော့လွယ်တာလေတကွန်ကြတော့အဲ့လိုမရတော့လေတကွန်ကြတော့ပုံစံအစိုးကြီးကလေးကဘာပုံလှုပ်မလဲဘယ်ငက်ပုံလှုပ်မလဲဘယ်အတောင်ပံလှုပ်မလဲအနီးပါအမီးပါလှုပ်မလဲအမီးဆိုလေဒီဝါလေးကတော့ချက်သွားတာဒီခိုင်းလေးကြတော့လေဒီလိုမျက်ခုံးမွေးလို့မဟုတ်တော့ရှေ့ရှင်မင်းနေမင်းကြီးမင်းသားတွေဂိုင်နဲ့လေးလိုပဲခကတ်ကြီးလိုလိုဟိုနှခမ်းလေးလိုလိုအဲ့လိုလေးလှုပ်ပြီးတော့မှတေချာလှုပ်ရတယ်လက်ဝင်လုံအောင်ရတာနဲ့ပတ်သက်ပြီးပြောရင်တော့စွန်10ခုလှုပ်လို့လေတကွန်တစ်ခုမပြီးဘူးစွန်အခု20လှုပ်စာလောက်မှလေတကွန်တစ်ခုလောက်ပြီးတာတော်တော်လေးလက်ဝင်တယ်ဖုံဖုံလေးမှန်ပြီးသေးတယ်ဘုံမလေးလူငယ်တဘာဝဆိုတော့စွန်လွတ်တာလေတကွန်လွတ်တဲ့ထဲပါတာပေါ့ဒါပေမဲ့တယောက်နဲ့တယောက်စွန်လွတ်ပြီးပြိုင်တာတိုက်တာတွေဝါသနာပါဒါမို့ဘုံမကနောက်ပိုင်းတော့လေတကွန်ပဲလွတ်တော့အေးစီတဲ့ကွက်ကိုအေးစီသေးနေပြီးအမြင့်တက်အောင်ပဲလွတ်တာလေစွန်လွတ်တဲ့သူတွေကပြိုင်ကြတဲ့အခါမှာအမြင့်တက်ဖို့အရေးမကြီးဘူးသူတို့ကခဝေးဝေးရှည်ကြီးလှုပ်ပြီးတော့လေကျိုးနဲ့ကစားလို့ကောင်းအောင်ဆိုပြီးတော့ဒန်းတူနှစ်ကောင်ပြိုင်ကြတာရှင်ပြီးဖိုက်ကြတာပြိုင်ကြတာလေလေတကွန်ကြတော့မဟုတ်အေးအေးဆေးဆေးနဲ့လေးတိုက်ကျိုးဆွဲလေးတိုက်ကျိုးဆွဲလေးတိုက်ကျိုးဆွဲသူကမြင့်မြင်သွားတာတခါတလေလာတယ်ဖုံဖုံအဲ့ဒါလေတကွန်လွတ်နေစွန်သမားတွေကလေသူတို့ပြိုင်ပဲမရှိဖုံဖုံစီလာပြီးတော့ဖြတ်တာဖုံဖုံတို့ဘာရမတော့ဘာရမတော့ဆိုတာကြောက်လို့ပဲပြောပြောဖြတ်ခံမှာပဲကြောက်ပြောပြောအတင်းကိုရေလုံးနဲ့ရေးရေးရေးပြီးအထက်ထောင်တက်အောင်လုပ်တာသူများလာပြိုင်လေတွေဖုံဖုံကအထက်ထောင်တက်အောင်ကြိုးစားလေလေဘယ်သူနဲ့မှမဖြတ်ချင်ဘူးကိုလည်းမပြည့်စည်ချင်ဘူးဘယ်သူနဲ့မှလည်းရံမဖြစ်ချင်ဘူးဟိုစွန်စွန်လေးတကွန်တစ်ချက်စဉ်းစားတော့ဟုတ်တယ်ဒီစွန်နဲ့လေးတကွန်နဲ့လွတ်တာကိုကြည့်ပြီးတော့ဒီစွန်တဘာဝစွန်ဖြစ်အောင်လုပ်ရတာလွယ်တယ်တိုက်ဖို့ခိုက်ဖို့လေးတကွန်တဘာဝအေးအေးဆေးဆေးကိုဘဝကိုကိုတိုးတက်အောင်လေးတကွန်ကြီးအထက်ကိုတိုးတက်အောင်ကြတော့လုပ်ရတာခက်တယ်အဲ့ဒီမှာဘာသွားတွေ့ရရတုံးဆိုတော့လေတကွန်လှုပ်ရောင်ရင်စုံလှုပ်ရောင်ရင်နဲ့လေတကွန်ကစားရင်နဲ့စွန်ဆော်ရင်နဲ့ဩလေတကွန်နဲ့စုံလို့ပဲလူဘဝမှာလေးပဲဂယုတစိတ်သေးသေးချာချာလှအောင်ပန့်အောင်ပုံစံဖော်ပြီးလှုပ်ခဲ့တဲ့လေတကွန်ကြတော့ဘသူနဲ့မှတိုက်ချင်စိတ်ခိုက်ချင်စိတ်ရံဖြင့်ချင်စိတ်မရှိကိုဘဝကိုအပေါ်တိုးတက်ဖို့ပဲရည်ကြီးတိုက်ချင်ခိုက်ချင်စိတ်ရှိတဲ့စွန်ကြိုက်တဲ့စွန်လွတ်တဲ့သူတွေကြတော့ส่งเลือดทุกข์ผิดผู้เบียกกันเลยสู้ปีดาส่งเลือดทุกข์ผิดผู้เบียกกันเลยสู้ปีดาโอ้จี้ๆเจ๋ๆเปียวมาพอเลยเงยตรงอ่ะด่าจี้ปิ๊ดบวชเนี่ยฉี่ปิ๊ดพ่อม้วนต้วยมิดาพ่อม้วนก็ยันตังกาโลไม่เห็นแม้เนี่ยหลูโลตาเห็นที่กองจี้เจ๋ดากว่าโลเปียวขันดาดิขณะๆไปงาส่งโลบวชหลุบมะล่ะส่งโลตังกะซามะล่ะงาเลดกงโลบวชผิดอ๋อหลุบมะล่ะเลดกงเมหลุบมะล่ะอะไรตัวปอล่ะလေတကွန်ဆိုတာလွယ်လွယ်ကူကူမဖြစ်နိုင်ဘူးလေတကွန်ဘဝလိုမျိုးလူတစ်ယောက်ခါလေအဟုန်လေးနဲ့ဘဝကုသကံလေအဟုန်လေးနဲ့ကိုကူကိုကြိုးစားတဲ့အားနဲ့ကိုကြိုးလေးကိုဆွဲပြီးဘဝကိုမြင့်အောင်တိုးတက်ဖို့ဘသူမှဖိုက်ဖို့ခိုက်ဖို့စိတ်မကူးတဲ့ဘဝမျိုးဖြစ်ချင်တာအဲ့ဒါလိုဘဝမျိုးအတွက်ဘဝကိုတီထောင်ရတာမလွယ်လေနဲ့အဆင်ပြေအောင်ကြိုးဆွဲတာအဆင်ပြေအောင်ကြိုးတက်တဲ့နေရာလေးအဆင်ပြေအောင်ပုံတရံကလည်းလှအောင်ဖုံဖုံဘဝကိုအဲ့ဒီလေးတကွန်လိုမျိုးပဲတအားအားကြစွန်လို့တော့အားမကြပြိုးကနေပြက်ကနေလှုပ်လိုက်5မိနစ်တောင်မကြဘူးတစ်ခုပြီးသွားတယ်စွန်တစ်ခု5မိနစ်တောင်မကြဘူးစွန်တစ်ခုကပြီးသွားတယ်မန်နိုင်နေတာတတ်တာဂိုင်းနေတာတတ်တာဒါလေးပဲကြတာပါဂိုင်းနေလည်းရှိတယ်မန်နိုင်နေလည်းရှိတယ်ပြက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 ်နဲ့လှုပ်လိုက်ပါမှခဲ့ဖုံဖုံတို့အိမ်ရှိမှကတန်စကားတွေကထားတာနယ်လမကွက်တန်စကားသောထိုးလေးတွေနှုတ်သီးလေးတွေစိုက်ပြီးတော့လေစွန်နေရောင်းလေတကွန်နေကြတော့တန်းဆွဲရောင်း
အဲ့တော့လေအန်သားပဲဒီလိုလောက်အောင်လှုပ်ထားတဲ့လေတခွန်ကြတော့တချို့ကမကြိုက်ဘူးတိုက်ချင်ခိုက်ချင်စိတ်ရှိတော့ဒီစုံမယ်ဒီစုံမယ်အမဲသူတို့ဆန်းကြည့်သေးတယ်ပခုံးဒီဂိုင်းအားကောင်းရဲ့လားမန်တိုင်အားကောင်းရဲ့လားမာရဲ့လားတောင့်ရဲ့လားအော်လူဆိုတာဒီလိုပါလားသူ့တဘာဝနဲ့သူတိုက်ချင်ခိုက်ချင်တဲ့သူကြတော့အားကောင်းမောင်းတန်ဖြစ်အောင်ကိုဒီစုံကိုပဲသူကဂယုဆိုင်နေတာလေတခွန်ကြတော့ကိုယ်ဘဝကိုတိုးတက်အောင်ပဲပုံဖော်ထားအမြင်ရလဲလှလိုက်တာစွန်လွတ်တဲ့အခါမှာတယောက်နဲ့တယောက်စွန်ပြိုင်ရတဲ့အခါမှာအမြင့်တက်ဖို့မဟုတ်ဘူးသူဒန်းလူချင်းပြိုင်ရတာဒန်းလူချင်းပြိုင်ရတာလေတခွန်ကတော့တယောက်နဲ့တက်တာမှတ်မိသေးအတင်းလိုက်ဖြတ်အိုးကိုတော့ပြီးတာပဲပြီးလို့မလို့ဘူးဆိုရက်ပြီးပြီးနေတာခါလဲရစ်လုံးကြီးကိုတအားရစ်ပြီးတော့ထောင်တက်သွားတာကိုဘဝကိုကိုလှအောင်လို့ကြိုးစားကြတဲ့သူတွေဟာထောင်တက်သွားလို့ရှိရင်ကိုယ်ကိုဖြတ်မဲ့လူဟာလိုက်မဖြတ်တော့သူတို့နဲ့ဒန်းတူဆိုရင်သာလိုက်ဖြတ်တာဘဝမှာအဲ့ဒါအတိလေးနည်းနည်းတိုးလာနေကိုယ့်ဘဝကိုစွန်လို့လုံးမလားစွန်လို့ဆိုတာကလွတ်လွတ်ကူကူဘဝကြီးကိုပုံဖော်ပြီးတော့ခလူနဲ့ဖိုက်ချင်းဒီလူနဲ့ဖိုက်ချင်းဆိုရင်ဘယ်တော့မှလည်းအမြင့်မတိုက်မတက်တော့ဘယ်နေရာမှာရောက်ရောက်ညီကမနမရဲမှာလည်းပဲဖိုက်ချင်းနေတော့တာတိုက်ချင်းနေတော့ဆွေမျိုးတွေမှလည်းတိုက်ချင်နေတော့တာအသက်ငွေရာရွယ်ရာလက်တာနဲ့မဆိုင်ဘူးလုပ်ငန်းခွင်ရောက်တော့လေရုံးမှတိုက်ချင်နေတော့တာကုမ္ပဏီရောက်တော့လေတိုက်ချင်နေတော့တာငွေနှန်းဖြစ်တော့လေတိုက်ချင်နေအရာရှိဖြစ်တော့လေတိုက်ချင်နေနောက်ဆုံးဟေးအဆင်းမြင့်မြင့်လူကြီးဖြစ်တော့လေစွန်တော့တာပဲဝါသနာပါတဲ့လူကတိုက်ချင်နေတော့တာဖုံးဖုံးတော့အဲ့လူတွေတိတ်ဝါသနာမပါကိုယ်လာပြီးတော့ဖြတ်မယ်တိုက်မယ်ဆိုရင်တော့ကိုယ့်ဟာကိုယ်ကြိုးလေးဆွဲပြီးကိုယ့်ဟာကိုယ်ကြိုးစားပြီးအမြင့်ထောင်အောင်ကြိုးစားတာပဲโอ้ดิโลลีกว่าบาล่ะกูบัวกูบลูป่มพอแก่ตะเลยส่นโลปี้ๆออเมียนๆตั่วๆหลบไปป่มพอแก่หิงไตจาไข่จาได้อเส้นมาเวย้อเนี่ยมากูบัวกูล่าอองป่าอองอเมียนแตอองอเมียนแตตินเดอองอะลีอหงแลซี้บิอะแท่ย่องอองเอ้ตะโลမျိုးเลดกุนโลกูบัวกูป่มพอแก่หิงไตพุไข่พุใส่กูมะชิญิ้งกูขုံพุใส่กูมะชิကိုဘွားကိုအစိုးကြီးကလေးကိုကျိုးကိုကောင်းကောင်းမွန်မွန်မဟုတ်ပဲနဲ့မှန်စာတိုက်ဖို့ရကိုဘွားကြီးရှာအောင်ထိအောင်သူများကိုရှာအောင်ထိအောင်လုပ်တာမျိုးလဲစိတ်ကူးမရှိကိုဘွားကိုမြင့်ဖို့ပဲအရေးကြီးတာဩဘွားမစုံကိုဖန်တီးရတာလွယ်ပြီးတော့စုံကအမြင့်မရောက်ခင်ပြတ်တက်ပြီးတော့ရန်ဖြစ်ဖို့ဖြစ်ဖက်ဒီနဲ့ပဲဘွားဆုံးသွားတာပါလားလေးတကွန်ကြတော့ဘွားကြီးပုံဖုံရတာလေတကွန်တစ်ခုဖြစ်ဖို့ပုံပေါ်ရတာမလွယ်ပါလားတကယ်ခက်ခဲပါလားအချိန်လေးပေးရပါလားတစ်ခုချင်းတစ်ခုချင်းကိုပြုပြင်ရပါလားလှအောင်လေးလုပ်ရပါလားတကယ်ဘုံကပုံဖော်လို့လေတကွန်လိုများဖြစ်သွားရင်ကိုခကြီးကိုလျှောက်ကိုလေဟုံကိုစီကိုကျိုးကိုဆွဲကိုအားကိုမန်နဲ့အပေါ်ကိုရောက်အောင်တက်တာပါလားဘသူအဖြစ်မှလည်းမခံဘူးဘသူမှလည်းဖြတ်ချင်သိမ့်မရှိကိုကျိုးမှလည်းဘယ်မှန်စားမှတိုက်မထားအဲ့ဒါလေးကိုငေတုံးကအဲ့ဒီအတီလေးဝင်ခဲ့တော့ငါဘဝမှာလေတကွန်လိုပဲပုံဖော်ပြီးလေတကွန်လိုပဲနေခြင်း ਨੇ ကိုတတိဝရိယညံကိုအားကိုမန်နဲ့လေဟုံစီးပြီးမျက်နှာမျိုးပဲလိုခြင်း ਨੇ ဘသူနဲ့မှကိုတိုက်မဲ့ခိုင်းမဲ့သူကိုလည်းဝေးဝေးရှောင်တယ်ကိုကသူများတိုက်ချင်ခိုင်းချင်စိတ်လဲမမွေးတော့ဘူးလို့အဲ့ဒီအတီလေးဝင်ခဲ့အဲ့ဒါကြောင့်ကိုဖုံဖုံတို့ဘဝမှာနည်းနည်းဖြောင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 ်းပြီးဖြောင်းတဲ့ဖြောင်းလာတာဒီအတီလေးဝင်ပြီးတော့များကိုဘဝကိုဖြောင်းအောင်ဘသူနဲ့မှတိုက်ချင်ခိုက်ချင်စိတ်အဲစွန်စိတ်မျိုးစွန်လွတ်တဲ့စိတ်မျိုးစွန်ပူမရှိရင်စွန်လို့ဘဝကိုပုံမဖော်တော့လေတကွန်လွတ်ချင်တဲ့စိတ်မျိုးရှိရင်လေတကွန်လို့မြင့်တက်ချင်တဲ့စိတ်မျိုးရှိရင်ကိုယ့်ဘဝကိုလေတကွန်လို့ပုံဖော်ပြီးတော့အမြင့်ကိုရောက်ပါလေဒီအတီလေးရပြီးတော့ကိုယ့်ဘဝကိုဖြောက်အောင်ရှောင်နိုင်သဖြင့်အမြင့်ကိုလိုရာခရီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း